ဆိုကျွန်တော်တို့ဆဒမ်ဟူစိန်းနော်အိုင်ရက်မှာဟာဆဒမ်ဆူစိန်းအရေးယူလိုက်တာ international law နဲ့မဟုတ်ဘူး iraqi law နဲ့ဒုတိယကဘာစစ်တုံးကပေါ့နော်ဒီဟိုနေဂျပန်ကလာပြီးတော့ဟဝိုင်ကိုလာပြီးတော့ bomb လုပ်တယ်အဲ bomb လုပ်တဲ့ Pearl Harbor မှာလာပြီးတော့ bomb လုပ်တဲ့အခါမှာသူတို့တွေက target ထားသွားတာဒီသင်းမောတွေပဲထားပါတယ်ဟုတ်အကယ်၍သူတို့ကျမတို့စီတိုလောင်တဲ့နေရာတွေကိုတိုက်သွားမယ်ကျမတို့တော့တော်တော်နလန်ထူဖို့ကမလွယ်ဘူးဟုတ်ဟုတ်မင်္ဂလာပါဆရာမကြီးဒါကျွန်တော်ပြည်သူအားမှာငါတို့တန်မဲ့ပေါ့ဆရာမကြီးရဲ့အဲ့တော့ဒီ season မှာဆရာမကြီးကိုလည်းထပ်ပြီးတော့ဒါ leader နဲ့ပတ်သက်လို့သိချင်တာလေးလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့လက်လန်းမမီတဲ့အဲတခြားနိုင်ငံကအကြောင်းအရာလေးဆီမကြီးအနေနဲ့မျှဝေပေးစေချင်တာပေါ့အဲ့တော့ဒါဆရာကြီးအရင်ဆုံးမေးချင်တာပေါ့ဆရာမကြီးဟုတ်ဟုတ်ဒါကျွန်တော်စီရီယံမလောက်ခင်ရပေါ့ဆရာမကြီးဟိုဒီလေတဲ့ရဲ့အခန်းကဏ္ဍတွေဘယ်လိုရေးကြည့်ရလဲပေါ့နော်လေတဲ့နဲ့ပတ်သက်လို့စက်တော်ရေးစနစ်နောက်ပြီးတော့ဟိုလေကြောင်းရံကာကွယ်ရေးနဲ့ပတ်သက်လို့ရေဒါစနစ်တွေလေတဲ့ကရေးကြည့်တယ်လေတဲ့ကိုအရင်ဥရှိုးထားရင်ဘူကောင်းမယ်လို့ကျွန်တော်ဟိုကတွေးမိတာပေါ့တွေးမိတယ်ဒီစီရီယံလောက်ပြီးတဲ့အခါမှာဒီကျွန်တော်ဆွေးနွေးပွဲတွေပေါ့နော်ပြောတဲ့အခါမှာတချို့တွေကကျွန်တော်ဒီတိုက်ပွဲတစ်ပွဲရဲ့အနိုင်အဆုံးကိုဆုံးဖြတ်ပေးတာလေတက်ကအဓိကမကြဘူးလို့သူတို့ကအဲ့လိုဆွေးနွေးကြရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ပဲဟိုဆရာမကြီးကိုမေးချင်တာလေတက်ရဲ့အခမ်းအနားကဏ္ဍကဘယ်လောက်ထိအရေးကြီးတယ်ဆိုတာကိုဟိုပြောပြစေချင်တာပေါ့အခုအချိန်မှာပေါ့နော်ပြန်ပြီးတော့သုံးသပ်လိုက်လို့ရှိရင်ဒီစစ်တပ်ကသူတို့မှလေတက်ပဲရှိတော့တယ်ဟုတ်ကဲ့ဆိုတော့အဲ့ဒီဥစ္စာကိုကျမတို့ကဘလူနီးနဲ့ပေါ့နော်ဖျက်တောက်ရမလဲပေါ့နော်အာဟုတ်တယ်ဒီလိုမျိုး counter insurgency နော် insurgency operation တွေမှာလေတက်ကတော့အဆုံးဖြတ်မပေးပေမဲ့လေတက်ရှိလာလို့ရှိရင်သူတို့အဲ့ဒါသုံးလာလို့ရှိရင်ကိုယ့်ဘက်ကခံရတာအများကြီးရှိတယ်ဟုတ်ကဲ့ဟုတ်တယ်မလားဆိုတော့အဲ့ဒီဥစ္စာကဒီလက်နဲ့ကြည့်တစ်ခုလိုမျိုးပဲပေါ့နော်အဲ့ဒီဥစ္စာကိုမရရတဲ့နည်းနဲ့ကိုကဘာ neutralize လုပ်ရတော့မယ် right အလားတူပဲဟိုနေဆိုပါတော့ဗာလေဟိုအမြောက်ဆိုလို့ရှိရင်မရရနေတဲ့ကိုက take out လုပ်ရတယ်လေဒါလေတက်ကလည်းအဲ့လိုပဲဆိုတော့ဒါမဲ့အခုချိန်မှာပို့ပြီးတော့ဆိုတာသူတို့တွေကတမင်တကာနော်ပြည်သူလူထုကို target ထားတာဆိုတော့လေအဲ့ဒီဥစ္စာအရန်ဒီဥစ္စာ neutralize လုပ်ဖို့လိုအပ်တယ်အရင်တည်းကဒီလိုမျိုးစဉ်းစားပြီးတော့ဆရာကြီးပြောလိုက်တဲ့အချိန်မှာလုတ်လိုက်မယ်ဆိုရင်အခုဆိုတော့အလောက်အသေးကြီးရှိမှာမဟုတ်ဘူးဒါမဲ့လူတွေကအဲ့ဒီအချိန်မှာပေါ့နားမလဲတဲ့အခါကျတော့ဒီဥစ္စာကိုအခုဆိုလို့ရှိရင်နည်းနည်းဟိုဒီလေတက်နေရာတွေကနည်းနည်းပို့ပြီးတော့သူတို့ security နဲ့ပတ်သက်ပြီးတော့ပို့ပြီးတော့တိုးတက်လာတဲ့အခါကျတော့နည်းနည်းပို့ပြီးတော့ခက်ခဲလာတာပေါ့နော်ဒါပေမဲ့ဒီဥစ္စာ still လုံးလို့ရသေးတယ်ဒီမှာတည်တဲ့အတိုင်းပဲသူတို့တွေမှာလေးမြန်တစ်ခုတစည်းပြန်ဖို့အတွက်ကအများကြီးလိုအပ်တယ်နော်လိန်ဝင်းလိုတယ်နော် runway လိုတယ်maintenance လိုတယ် sea လိုတယ် pilot လိုတယ် parts တွေလိုတယ်ဆိုတော့အဲ့ဒီ radar တွေလိုတယ်ဆိုအဲ့ဒီမှာတခုခုမရှိတော့ဘူးဆိုလို့ရှိရင်သူတို့အတွက်လင်းမြန်ပြန်ရတာမလွယ်ဘူးဆိုတော့ pilot နဲ့ maintenance crew လို့ပြောလိုက်လို့ရှိရင်သူတို့ကလူသားတွေ right ကျွန်တော်ခုနပြောတဲ့အတိုင်းပဲဒီမှာဒီစိတ်ဓာတ်ပေါ့နော်သူတို့ရဲ့စိတ်ဓာတ်နဲ့အများကြီးကြနေတာရှိရဲဆိုတော့အဲ့ဒီဥစ္စာလည်းဟိုဗာလေ psychological operation နဲ့သုံးနိုင်မယ်ဆိုလို့ရှင်အဲ့ဥစ္စာအများကြီးလုပ်လို့ရတယ်အခုဆိုလို့တချို့တွေကကျတော့သူတို့ you know အလေးထားတာပေါ့နော်ပစ်ချဖို့ဟုတ်တယ်ဒါကလည်းတနည်းပေါ့နော်ဒါပေမဲ့အဲ့ဒီမှာမရှိလို့ရှိရင်တခြားနည်းနဲ့လုပ်ဖို့လိုအပ်တယ်ဟုတ်ဆိုတော့နောက်ပြီးတော့အခုချိန်မှာသူတို့ဟိုဒီတိုက်ပွဲလေးလုပ်တာနော် tactically ပေါ့နော်ဒီ local မှာအရန်အောင်မြင်တာရှိတယ်ဒါပေမဲ့အောင်မြင်တာနဲ့ချက်ချင်းဒီလေတက်ကလာအောင်ဆိုတော့သူတို့အမှန်မှဒီဒါ operational level coordination ပေါ့နော်လုံနိုင်မယ်ဆိုရင်ဒီကိုလုံနေစရာမလိုဘူးအဲ့နားမှာရှိနေတဲ့စစ်တပ်နော်လင်းမြန်လင်းကွင်းနဲ့နားမှာရှိနေတဲ့အဖွဲ့တွေနဲ့နော်ကိုအဖွဲ့တွေနဲ့ဒီကိုဒီ operation ဒီမှာဒီမှာဒီကိုနေရာမှာလုံနေတဲ့အချိန်တွေကစပြီးတော့ coordinate လုပ်ထားလို့ရှင်လင်းမြန်ကို you know ဆက်နှိုးတာနဲ့ဒီကချလိုက်လို့ရတယ်ဟုတ်ကဲ့ဟဲ့ so အဲ့လိုမျိုး coordination ပေါ့နော်အဲ့ဒါ operational level coordination လို့ခေါ်တာပေါ့ cooperation ပူးပေါင်းဆောင်ရွက်တာပေါ့နော်ပူးပေါင်းဖို့လိုအပ်လာပြီလို့ပြောလို့ရတယ်ဟုတ်အခုအဲ့ဒါလည်းဟိုအားနိုင်ခဲ့တယ်လို့ကျွန်တော်မြင်တာပေါ့နော်ဥပမာကျွန်တော်တို့အခုရခိုင်
အမ်းမှာတိုက်ပွဲဖြစ်နေတယ်ဆိုရင်ဒါအမ်းကိုတက်တိုက်တာကျွန်တော်တို့နေပြည်တော်တို့မကွေးလေတက်တို့ဟိုကြောက်ထုလေတက်တို့ပေါ့နော်ဟိုအဲ့ဒီဟိုတက်နေတဲ့လေရင်ကွင်းတွေကိုပြန်ပြီးတော့ကျွန်တော်တို့ဘက်ကဟိုတံပြန်တိုက်ခိုက်ဖို့အတွက်အားနေနေတာမျိုးတွေအဲနောက်တစ်ခုကလာရှိုးကိုကျွန်တော်တို့ဒီမိထလာလေချောင်းတက်တင်လေးတက်စကန်တို့တတားဦးလေးတက်စကန်တို့ကတက်တိုက်နေတာမျိုးနော်ချမ်းမြောက်ကိုတိုက်တိုက်နေဒါပေမဲ့ကျွန်တော်တို့ဒီဘက်မှာမန္တလေးတိုင်းနဲ့ဒါချမ်းမြောက်နဲ့ဟိုပြီးတော့ပူပေါင်းနိုင်မယ်ဆိုရင်တော့ပိုကောင်းမယ်လို့လည်းကျွန်တော်အနေနဲ့တော့မြင်တာပေါ့နော်ပြန်ပါဟုတ်ဟုတ်တယ်အဲ့ဒီဥစ္စာခုနပြောဆိုတာဒါ operational level operation ကိုကဒီဟုတ်တယ်ကိုကဒီမှာကိုရဲ့တက်တရားတော့ဒီမှာပေါ့နော်ကိုရဲ့အဖွဲ့တွေကဒီမှာဒါပေမဲ့မရရတဲ့နီးနဲ့ဒီလေရင်ပြန်ခွင်းသားမှာရှိနေတဲ့တက်တင်နဲ့ပူပေါင်းမယ်ဟိုဒီဟိုပူပေါင်းနိုင်မယ်ဆိုလို့ရှိရင်လေရင်ပြန်နှိမ့်နှိမ့်ပြန်တာနဲ့ထိုးချလိုက်လို့ရတယ်ဒါမှမဟုတ်လို့ရှင်လေအဲ့မှာရှိတဲ့လေရင်ခွင်းတွေမှာစီဘဲချင်းဘဲချင်းဖြည့်လဲနော်အဲ့စီကိုဖြည့်တဲ့ချိန်မှာသူတို့တိုက်လိုက်လို့ရတယ်နော်အဲနောက်ပြီးတော့ဟိုဗာလဲဟိုလေမြန်ခွင်းတွေကိုသွားပြီးတိုက်တဲ့အခါမှာများသောအားဖြင့်သူတို့လေရင်ကိုအလိကထားအမှန်မှာတော့ပို့ပြီးတော့အသုံးဝင်တာကလေရင်တို့တခြားဥစ္စာတွေနော်စီသက်သုံးလောင်တဲ့ဥစ္စာတွေမျိုးလေရင်ခွင်းလေရင် runway တွေလိုမျိုး radar လိုမျိုးအဲ့လိုမျိုး support လုပ်နေတဲ့နော်အထောက်ကူပြုနေတဲ့လေမြန်ပြန်နိုင်ဖို့အထောက်ကူပြုတဲ့ဥစ္စာပြုတ်သွားလို့ရှင်ပို့ပြီးတော့ခက်ခဲဟုတ်ကဲ့ဆိုကျွန်မပြောမယ်ဟိုဒုတိယကဘာစစ်တုန်းကပေါ့နော်ဒီဟိုနေဂျပန်ကလာပြီးတော့ဟဝိုင်ကိုလာပြီးတော့ bomb လုပ်တယ်အဲ့ bomb လုပ်တဲ့ Pearl Harbor မှာလာပြီးတော့ bomb လုပ်တဲ့အခါမှာသူတို့တွေက target ထားသွားတာဒီသင်္ဘောတွေပဲထားပါတယ်အကယ်၍သူတို့ကျမတို့စီတူလောင်တဲ့နေရာတွေကိုတိုက်သွားမယ်ကျမတို့တော့တော်နလန်ထူဖို့ကမလွယ်ဘူးဟုတ်ဟုတ်သင်္ဘောတွေကြပြန်ဆောက်လို့ရတယ်ပြန်လို့ရတယ်ပြန်ပြလို့လုပ်လို့ရတယ်ဒါပေမဲ့စီတူလောင်လာတဲ့ဥစ္စာလုံးဝမထိပါတဲ့အခါကျတော့ကျမတို့ချက်ချင်းပြန်ပြီးတော့လေအချိန်နည်းနည်းနဲ့ပြန်ပြီးတော့နလန်ထူလာလို့ရတယ်ဆိုအကြောင်းမလို့ဒီလိုမျိုးတိုက်တဲ့အခါမှာပေါ့နော်ကျမတို့ကအများအားဒီ support ဒီထောက်ပို့နေတဲ့ဥစ္စာတွေကိုပို့ပြီးတော့အဓိကထားပြီးတော့တိုက်တာများတယ်စစ်တပ်ကအခုလိုမျိုးပြည်သူလူထုကိုပုံကျဲနေတာတွေအလုံးနေတဲ့ဟာတွေဆိုရင်ဒါနေ့စဉ်ဖြစ်လာတယ်ကျမရေနေ့စဉ်ဖြစ်လာကြအဲ့လိုဟာမျိုးတွေကိုဒါကျွန်တော်ခြားနိုင်ငံတွေအနေနဲ့ဒါမသိရှိတာလားခုနလိုဒါအရေးယူဖို့အတွက်မဖြစ်နိုင်တာလားပေါ့နော်အဲ့ပြောကြပိတ်ဆို့တာတွေရှိတယ်ဆမကြီးရဲ့အဲ့လိုပိတ်ဆို့တဲ့ဟာတွေကမထီရောက်ဘူးလားပေါ့နော်ဘာလို့လဲဆိုတော့နေ့စဉ်နဲ့မြဒါအဲဒေတာကန်ပြည်သူတွေအဲဟိုနေ့ကဆိုကလင်းငယ်တွေပါပါတယ်ဆမကြီးရဲ့အဲ့လိုမျိုးဆိုတော့အဲ့လိုမျိုးနေရာမျိုးတွေကိုပုံကျဲနေတဲ့လေတက်ကိုဟန်တားနိုင်ဖို့ခြားနိုင်ငံတွေကကူညီဖို့မဖြစ်နိုင်ဘူးလားဆိုပြီးသိချင်ဒီဥစ္စာကတော့ဒီ lethal လို့ပြောလို့ရှိရင်တော့ပို့ပြီးတော့ဘာလဲကဲဒီ lethal support ပေါ့နော်အဲ့ဒီဥစ္စာဘာလဲ drone နေဟိုနေဟိုဘာလဲ missile anti air missile တို့ဘာလို့ရဖို့ကတော့ခက်ခဲလိမ့်မယ်ဒါပေမဲ့ခုနပြောသလိုပဲဒီဥစ္စာကိုလှုပ်ဖို့အတွက်က ground မှာရှိနေတဲ့ဥစ္စာအများကြီးလှုပ်လို့ရတယ်အဆိုပါတော့ဟို intelligence operation you know ကိုပိုင်ကိုဒီ leader တခုကိုအသေးချာနားလည်အောင်ဘယ်သူကဘာလုပ်လဲဘယ်သူကဘယ်ချင် you know ဘယ်လိုမျိုးပါကျွန်မwho what when why what you know အဲ့လိုမျိုးအဲ့ဒါတွေပို့ပြီးတော့တိလာလို့ရှိလို့ရှင်ဒီဥစ္စာကိုဘလို့လေချောင်းကိုဘလို့ interrupt လုပ်ရမလဲဆိုတဲ့ဥစ္စာပို့ပြီးတော့ထွက်လာလိမ့်မယ် so ဟုတ်တယ်ပြည်ပဟိုဗာလဲဟိုဗာလဲတောင်းဆိုလို့ရတယ်ဒါပေမဲ့ကို့မှာရှိတဲ့ဥစ္စာကိုအသေးချာမသုံးနာသေးဘူးတယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်တဲ့ဥစ္စာကိုပို့ပြီးတော့လုံနာလိုက်လို့ရှင်ဒီလေချောင်းဥစ္စာကို interrupt လုပ်လို့ရတယ် right အဲ့ဒီဥစ္စာမလုပ်သေးဘဲနဲ့ပြည်ပကိုပဲခေါ်နေတဲ့အခါကျတော့ပြည်ပက control မရှိဘူးကိုလုပ်တဲ့ကိုတရားနေတဲ့ပူပေါင်းဆွဲတာကိုရဲ့ control အောက်မှာကိုလုပ်ချင်နေတွေ့ဒါကိုအချိန်မြေကောက်လုပ်လို့ရတဲ့ဟာမျိုးပေါ့နော် yeah ဘယ်သူမှစောင့်နေစရာမလိုကိုပိုင်ကိုအချင်းချင်းလုပ်လို့ရတယ်เนาะဒီဥစ္စာဘက်တော်သားတွေအားလုံးပဲဆိုတော့လေအဲ့ဒီဥစ္စာကိုမလုပ်ဖင်တဲ့ဟိုမှာသွားပြီးတော့ခေါ်နေတဲ့ဆိုတော့ဟိုနေမဖြစ်ဘူးနောက်တစ်ခုကျတော့ဒီခုနပြောသွားတဲ့ you know ဘာလို့အရေးမယူတာလဲပေါ့နော်ဘာပြိပါအရေးယူစရာမလိုကျမတို့မှာမြန်မာနိုင်ငံမှာမြန်မာဥပဒေရှိတာပြီးသားဒီလိုမလုပ်လို့မလုပ်ဖို့ဒီဥစ္စာမလုပ်ဖို့အတွက် right so ကိုဒီဥစ္စာမြန်မာလောကိုသုံးပြီးတော့ချလိုက်လို့ရတယ်သူတို့အရေးယူလို့ရတယ် so ကျမတို့ဆဒမ်ဟူစိန်းနော် Iraq မှာဟာဆဒမ်ဆူစိန်းအရေးယူလိုက်တာ international law နဲ့မဟုတ်ဘူး Iraqi law နဲ့ Iraqi law နဲ့သူ့ကိုချပြီးတော့ဟိုနေပါတယ်တေတံပေးလိုက်တာYeah ဘာဆို international ICJ ကိုသွားမယ်ဆို ICJ မှာအသေးတာမရှိဘူးဟုတ်ဟုတ်
ဲ့ပြီးတော့ IC ရေးသွားမယ်ဆိုသူများကိုစောင့်နေရသေးတယ်။သူများလှုပ်ပေးမှာသူများလှုပ်ပေးမှာရတာဒါပေမဲ့ကို့မှာဒီလိုသူတို့ဖောက်ပြားနေတဲ့အားလုံးလုံနီးလုံဟန်နေအားလုံးကဒီမြန်မာလောမြန်မာဥပဒေဖောက်ပြားနေကြတာလေဆိုပြန်သုံးလိုက်စောင့်နေကြမလို့ဘူးမြို့လွတ်နည်းနည်းဗာလဲအချင်း you know ရှိလာပြီးသူဖမ်းမိတယ်ဆိုလို့ရှိရင်ချက်ချင်းဟိုတရားကုန်လုတ်ပြီးတော့သူတို့အေးအေးယူလိုက်လို့ရတယ်ချက်ချင်းလုတ်လိုက်လို့ရတယ်ဘယ်သူမှစောင့်နေကြမလို့ဘူးဟုတ်ဟမ်ဆိုတော့ကျမပြောမယ်ပြည်ပကိုတောင်းဆိုတာ you know သူဗာလဲဆက်လုတ်လို့ရပါတယ်ဒါပေမဲ့ကိုအထက်မှာပြန်ပြီးတော့ကြည့်ရမှာကတို့မှာရှိတဲ့ဥစ္စာအလုံးအသေးချအပြည့်စုံသုံးထားပြီးပြီလားပေါ့နော်ဟုတ်ဆိုတော့ပထမဆုံးမိဖို့လိုအပ်တယ်ဟုတ်ဟုတ်ဆရာမအဲဒီကတော့ဒါကျွန်တော်တို့ကကိုမှာရှိတဲ့အစွမ်းအစကိုမေ့နေပြီးတော့အခြားနိုင်ငံကိုသွားပြီးတော့မျောနေတယ်လို့ဖြစ်နေတာပေါ့နော်ဆရာမအဓိကတော့ကျွန်တော်မှာရှိတဲ့အဖွဲ့အစည်းတည်းရဲ့အစွမ်းအစတွေကိုကျွန်တော်လက်တွဲညီညီနဲ့ပေါင်းဆက်ပြီးတော့လုံနိုင်မယ်ဆိုရင်ပြည်ပကိုလည်းကျွန်တော်တို့မျောနေကြမလိုဘူးပေါ့နော်ပြီးတော့ဒီနေ့ဒီချိန်ထိတော်လည်းဒီလောက်ထိအောင်မြင်လာတယ်ဆိုတာကကျွန်တော်ဘု து ့မှာအကူခဲ့တာကြောင့်မဟုတ်ဘူးပေါ့နော်ကျွန်တော်ပြည်တွင်းထဲမှာရှိတဲ့ပြည်ဒါကျွန်တော်တို့ရဲ့နိုင်ငံသားတွေပေါ့နော်တော်လည်းတပ်ဖွဲ့တွေတော်လည်းပြည်သူတွေစုပေါင်းအားနဲ့ပဲကြီးတက်လာလိုက်တာဒီချိန်နေ့ထိရောက်လာတယ်ပေါ့နော်ကျွန်တော်တို့ကအဲ့ဒါကိုမိမိနေတတ်ကြတယ်ပေါ့နော်အဲကြောင့်ဒါဆရာမကြီးထောက်ပြပေးတာအရင်ကျေးဇူးတင်ပါတယ်ပေါ့ဟုတ်တယ်ဘာလို့ဆိုကျွန်မတခုပြောချင်တာဒီတော်လည်းစားတဲ့အချိန်မှာနော်လူတွေကပြောတယ်အာမဖြစ်နိုင်ဘူးစစ်တပ်ကအကြီးပဲ you know a tower for ဒီဥစ္စာကိုအခုဆိုသူတို့ခွေးပြွက်ပဲပြင်းနေတဲ့ခြေကိုလာတာဒါကိုဒူကိုဒူကိုချွန်နဲ့လှုပ်လာကြတာเนาะဆိုတော့ကျွန်မပြန်ပြီးစဉ်းစားစီခြင်းနဲ့အဲ့ဒီဥစ္စာကိုအခုဆိုရှင်အိုးမြန်မာနိုင်ငံတနာကြပါလာခုညီပေးကြပါအဲ့လိုပြောစရာမလိုတော့ဘူးငါတော့လှုပ်တာကြည့်ဟုတ်တယ်ဟုတ်တယ်ကိုပိုင်ကိုလှုပ်လာတာ right ဆိုညီတို့ကူညီပေးလို့ရှင်နည်းနည်းပို့ပြီးတော့လှုပ်နိုင်တယ်ဒါပေမဲ့ကိုဘရပြန်လုပ်မယ်နောက်ဘရကို့မှာဒီခုနဟိုဘာလဲပြန်ပြီးတော့သုံးသက်လိုက်လေဘာလို့လို့ဒီလိုအောင်မြင်တာတယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်လို့ဟဲ့အဲ့ဒါပို့ပြီးတော့အခုပို့ပြီးတော့ပူးပေါင်းဆောင်ရွက်မယ်ကို့မှာရှိတဲ့ human resources တွေလူတွေအားလုံးရဲ့အသိဉာဏ်တွေ you know အစွမ်းရည်အားလုံးအတူတူကပူးပေါင်းဆောင်ရွက်လက်တွဲပြီးတော့ပူးပေါင်းဆောင်ရွက်မယ်ဆိုရင်ဒီဥစ္စာမနိုင်စရာမရှိဘူးမရှိဘူးဟုတ်တယ်မနိုင်စရာမရှိဘူးဆိုခုနပြောတဲ့လေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါပူပေါင်းဆောင်ရွက်ဖို့လူတွေဒီတိုက်ပွဲဖြစ်နေတဲ့အဝေးကလူတွေနဲ့ဒီလေရင်ခွင်းသားမှာရှိနေတဲ့အဖွဲ့တွေနဲ့ဗာလဲပူပေါင်းဆောင်ရွက်လာမယ်ဆိုလို့ရှိရင်အများကြီးလုံနိုင်တယ်ဟုတ်ကျွန်မပြောတာမှန်တယ်မလားဟုတ်ကြကျွန်မတို့အားလုံးစစ်သားတွေပဲနော်စစ်သားချင်းချင်းပြောတာကျွန်မတို့ဒါတွေ့ဘူးတယ်လှုပ်ဘူးတယ်ဖြစ်နိုင်တယ်အလကားပြောနေတာမဟုတ်ဘူးနော်ဆိုတော့ဟုတ်ကဲ့ပါဆရာမကြီးဒါကျွန်တော်တို့မိနေတယ်ဆိုတဲ့ဟာလေးကိုဒါအတိတတိလေးပေါ့နော်ပြန်ပြီးတော့ဖေးတာလည်းဖြစ်တယ်လို့အဲပြီးတော့ကျွန်တော်တို့မှာရှိတဲ့တကယ်ကိုပိုင်ဆွမ်းရည်တွေကိုပြည့်ပြည့်ဝဝတုံးချဖို့လိုအပ်လာပြီးပြီးတော့အားလုံးကခုနဆရာမပြောကျွန်တော်အားလုံးကစစ်သားတွေပဲပေါ့နော်အဲကျွန်တော်တော်လိုင်းမှာပေါင်ရင်နေကြတဲ့သူတွေအကုန်လုံးမှာအစွမ်းစားအကူအစီရှိကြတယ်အဲဥစ္စာတွေကိုပေါင်းဆက်ပြီးတော့ကျွန်တော်ပူပေါင်းပြီးတော့လှုပ်ဆောင်နိုင်မှုကသာလင်းဒါအရေးကြီးတယ်ပေါ့နော်အဲပြီးတော့ဒီလေတက်အနေနဲ့အဲဒါတိုက်ပွဲမှာဒါဒုက္ခအပြီးဆုံးဆိုတာမှန်ပေမဲ့အဲ့လေတက်ကိုပြန်ပြီးဒုက္ခပေးလို့ရနိုင်တဲ့နီလက်နေလေအများကြီးရှိတယ်ဆိုတာကိုသိအောင်ပြောပြပေးတဲ့အတွက်ဆရာကြီးကိုကျေးဇူးတင်ပါတယ်။နောက်ဆုံးအခုပြန်ခုနဆရာကြီးပြောသွားသလိုပဲပထမဆုံးဆရာကြီးပြောလိုက်တယ်ဒီဥစ္စာလေတက်လေချောင်းကိုစပြီးတော့ဟိုနေဖြုတ်ခွဲဖို့လိုအပ်တယ်ဆိုတော့ပြောလိုက်တဲ့အခါမှာနော်ဒီဘက်ကလူတွေကအိုးမဆိုင်ဘူးဆိုပြီးတော့ပြောလိုက်တယ်သိတယ်မလားဒီဥစ္စာခုနပြောသွားသလိုပဲတယောက်နဲ့တယောက်နဲ့အမြင်မတူတဲ့ background မတူတဲ့အခါကျတော့တယောက်ပြောလိုက်တဲ့ဥစ္စာကတယောက်နဲ့မတူဆိုလို့ရှိလို့ရှင့်အုံနေပါမှမသိဘူးလို့ပြောနေမဲ့အစားဆိုင်နောက်ထပ်နည်းနည်းပြောပေးပါဘာကြောင့်ဒီဥစ္စာအကြံပေးနေရတာလဲပြောနော်ဘာကြောင့်ဖြစ်လဲအဲ့လိုမျိုးနည်းနည်းပို့ပြီးတော့ဆရာကြီးနဲ့စကားပို့ပြီးတော့ပြောလိုက်မယ်ဆိုရင်နော်အခုဆိုလို့ရှင့်ဒီလေချောင်းမှာနည်းနည်းစစ်ဦးသွားတာပေါ့ဘာကြီးလေချောင်းကိုဖျက်ချဖို့အတွက်စစ်ဦးသွားမယ်ဆိုလို့ရှင့်ညီမတို့ဒီအခုချိန်မှာပို့ပြီးတော့တောင့်ခံနိုင်တယ်တို့မှလုံးဝဒီလေချောင်းသုံးဖို့မလွယ်တော့ဘူးဖြစ်သွားလိမ့်မယ် right ဆိုအကြောင်းမို့အဲ့ဒီဥစ္စာသင်ခန်းစာတစ်ခုပဲပြန်ပြီးတော့တယောက်နဲ့တယောက်နဲ့စကားပြောလို့ရှိရင်မတူတဲ့အခါမှာပြောရတယ်တယောက်ကပြောရင်ဘာမှမသိဘူးဆိုပြောလိုက်မဲ့အစားအမြဲတမ်းနည်းနည်းထပ်ပြောပါဘာကြောင့်ပြောတာလဲနော်အပေါ်ပြီးတော့တယောက်နဲ့တယောက်နဲ့နားလည်လာမယ်ဆိုလို့ရှိရင်အဲ့ဒီမှာ option တွေထွက်လာတယ်ဟုတ်ကဲ့ဟုတ်တယောက်နဲ့တယောက်နားလည်မယ်နားထောင်မယ် you know ပြောမယ်ဆိုရင်လေအဲ့ဒါ option တွေထွက်လာအဲ့ option အစ်စ်တည်းကကျမတို့တနည်းတွေကဒီအချိန်မှာ tipping point နဲ့ end point သွားဖို့အတွက် booster ဟုတ် a booster လို့လာပြီဟုတ်ဟုတ်ဆိုတော့ရအောင်လို့ပြောတာပါ
เนาะอธิกยามๆหน้าท่องบ่เลยรู้เลยยามๆเนี่ยๆหน้าท่องบ่รู้ยาเจ้าๆเนี่ยๆหน้าท่องบ่รู้ครับครับเออถ้าสมัยเราสกาไว้มาปาวินไปด้วยแล้วเจซูอายิติมาบ่เนาะถ้าถ้าเราดุริยะเฉยๆบ่เลยเนาะถ้าสมัยเนี่ยส่งยาล่ะแล้วแท้တွေมาเลยสมัยอีกหลุမျိုးถ้าကျွန်တော်တို့လည်းအောင်မြင်ဖို့အတွက်ကိုအရေးကြီးအချက်လက်တွေအသိပညာတွေဒါဘုဒ္ဓတာတွေအများကြီးမျှဝေပေးနိုင်မှုကြောင့်မျှော်လင့်ပါတယ်ပေါ့နော်အဲ့တော့ဆရာမကြီးခုလိုလာပြည့်အတွက်ကျေးဇူးအများကြီးတင်ပါဗျကျွန်မအနေနဲ့လည်း BBN ကိုမိနစ်တိုင်းအာဟိုကြည့်ရှုရင်းနဲ့ပဲဘုဒ္ဓတာတွေလည်းအများကြီးရပါတယ်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကျေးဇူးအများကြီးတင်ပါဟုတ်ကဲ့ပါဒါကျွန်တော်စကားဝိုင်းလေးကတော့ဒါဆရာမကြီးအနေနဲ့ပေါ့နော်အခုလိုမျိုးလာပြီးတော့အမြဲတမ်းအားဖြည့်ပေးရအတွက်လည်းကျေးဇူးအများကြီးတင်တယ်လို့အခုလိုမျိုးဒါကြည့်ရှုပေးကြတဲ့ဒါမိဘဖြစ်သူအနေနဲ့လည်းအဲတခုခုရသွားလိမ့်မယ်ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေအတွက်လည်းအားတခုခုဖြစ်သွားလိမ့်မယ်ဆိုတော့ကျွန်တော်အနေနဲ့ယုံကြည်ပါရဲ့ဗျအားလုံးပဲကျေးဇူးတင်ပါတယ်